ကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့စပြီးတော့ကျွန်တော်တို့ပြမယ်ဟာတော့ကျွန်တော် software ထဲမှာပေါ့နော်ကျွန်တော် software တွေကိုဘယ်လို manage လုပ်မလဲဆိုတဲ့ system တစ်ခုကိုကျွန်တော်တို့စမ်းကြည့်ကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ software တွေကိုဒီ Windows တို့ဘာလို့မှ manage လုပ်တဲ့ပုံစံနဲ့ Mac တွေဘာတွေမှာ manage လုပ်တဲ့ပုံစံနဲ့ Linux မှာ manage လုပ်တဲ့ပုံစံနဲ့အသိပြီးတော့မတူကြပါဘူးအဲ့ဒီတော့ကျွန်တော်တို့ကဒီ package တွေကို manage လုပ်ချင်တယ် manage လုပ်ချင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ load အပ်တဲ့ requirements တွေနဲ့ဒီ library တွေကိုကျွန်တော်တို့ share ချင်တယ်ပေါ့ချခြင်းနဲ့ကျွန်တော်သွင်းတဲ့ဟာမှာလိုအပ်မယ်ထင်တဲ့ဟာတွေကိုကျွန်တော် install လုပ်မယ်အဲ့လိုလုပ်ချင်တဲ့ဟာတွေကိုကျွန်တော်တို့ကဒီ package manager နေပြီးကျွန်တော်တို့လန့်ခိုတဲ့ management မျိုးကျွန်တော်တို့ဆန်းလုပ်ကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုဆက်စပ်အောင်ဆုံးကျွန်တော်တို့ package manager ကိုတစ်ချက်ကြည့်လိုက်ရအောင်ကျွန်တော် package manager ကိုဝင်ဖို့ဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်တော့ဒါ workspace ပုံစံမှာ workspace ပုံစံပါမှာကျွန်တော်တို့က software ကို install လုပ်ချင်တယ်ဒါမျိုး remove လုပ်ချင်တယ်ဆို software install ကျွန်တော်အတူအောင်လမ်းရိုက်ပါတယ် CLL install install remove software ဟောဒီမှာနေပြီးတော့လက်နေပြီးတော့လည်းပြောင်းလို့ရပါတယ်ဒါလက်နေပြီးပြောင်းနိုင်လို့ရှိရင်เนาะဒီကနေပြီးတော့အောက်ကိုဖြည်းဖြည်းချင်းဆွဲချသွားပါဆွဲချသွားပြီးတော့မှဒီကနေပြီးတော့လည်း installation software ဆိုတော့ IIN ကိုပြန်ကြည့်လိုက်ရင်ဒီမှာ install remove software ရှိပါတယ်ဒါပေမဲ့ကိုယ်ကကီးဘုတ်ကိုတန်တဲ့လူဖြစ်တယ်ဆိုရင်เนาะ install ဆိုပြီးတော့ရိုက်လိုက်တာနဲ့တင်ဆို automatically ဒီမှာ install ဆိုထွက်လာပါပြီအဲ့ကျွန်တော်ဒီမှာ install remove ဆိုတစ်ချက်နေနိုင်မယ်အဲ့တော့ကျွန်တော်တို့ကဒီ root လိုအပ်တဲ့အတွက်ကြောင့်မလို့ကျွန်တော် root password ပေးရပါတယ် root password ပေးပြီးသွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့က the package တွေကို refresh လုပ်မယ်အဲ့တော့ refresh လုပ်ချင်လဲလုပ်လိုက်ပါတော့ refresh လုပ်တဲ့ဟာကအချိန်တိုင်းဒါတစ်ခုထိပေးရပါတယ်တကယ်လို့ကို refresh မလုပ်ချင်ဘူးဆိုလို့ရှိရင်တော့ refresh ကိုမလုပ်ဘဲနဲ့ skip refresh ဆိုပြီးတော့လုပ်လိုက်တာ ਨੇ သူက packet တွေကို skip လုပ်သွားမှာပါအဲ့ဒါမဲ့တခုအားနေချက်ရှိတာကြတော့အဲ့ဒီလို skip လုပ်လိုက်တဲ့အခါကျတော့ software ရဲ့အရင်ကြီး update တွေမဖြစ်တော့ဘူးပေါ့နော်ကို update တွေမဖြစ်တော့တဲ့အခါမှာ software တွေကအသုံးမပြုပါတာခက်ခဲလာတဲ့ဟာလေးတော့ရှိပါတယ်မဆိုရင် skip refresh တောင်းပါပြီ skip refresh လုပ်လိုက်ပါတယ်အဲ့ဒီမှာစပြီးတော့တက်လာပါပြီဒီမှာ software တွေပေါ့နော်ကိုသွေးချင်တဲ့ software တွေကိုလုတ်ချင်တဲ့ဟာတွေကိုကျွန်တော်က install လုပ်လို့ရပါတယ်။ဒီမှာ internet ချိန်လိုက်ပါပြီ။ install လုပ်လိုက်တဲ့အခါမှာဒီကောင်ကဒီမှာကိုရဲ့သွင်းညင်တဲ့ software တွေပေါ့နော်။ software တွေကိုစည်းရင်းနဲ့ရှိပါတယ်။အဲ့ထက်မှာကိုကြိုက်တဲ့စည်းရင်းကိုထည့်ပြီးတော့လည်းသွင်းပြုလို့ရသလိုကိုတကယ်လို့ကြိုက်ဘူးဆိုရင်လည်းကြိုက်တဲ့စာကို remove လုပ်လို့ရပါတယ်။ဒီမှာဆိုရင်ကျွန်တော်တို့ကအများကြီး handle လုပ်လို့ရတယ်။ကျွန်တော်တို့အများကြီးလည်း install လုပ်လို့ရပါတယ်။ဒီမှာကျွန်တော်တို့အခုဒီမှာဆိုရင် software တစ်ခုတော့ကျွန်တော်စမ်းသွင်းမယ်ပေါ့အဲ့ software ထဲမှာကျွန်တော်တို့ဥမာ accounting ပေါ့ accounting ဆိုကျွန်တော် network တွေဘယ်လိုသုံးထားလဲဆိုတာကိုစာရှာလိုက်မယ် ing accounting process accounting ဒီမှာ accounting သုံးလို့ရတာရှိသလိုကျွန်တော် software လေးရှိပါ nano ပေါ့နော် text editor ဖြစ်တဲ့ nano နောက်ပိုင်းမှာလည်းအများကြီးသုံးပါပါအဲ့ nano ကိုကျွန်တော်တို့စမ်းသွင်းကြည့်မယ်ပေါ့စမ်းသွင်းကြည့်မယ်ဆိုတော့ဒီမှာ nano ဆိုပြီးဆက်လက်မှတ်လိုက်တယ်ဒီဟာကရွေးတဲ့နေရာပါဒီဟာတော့ group စီပတ်တန်နေပေါ့အခုဒီဟာဆိုရင်ဒါ UU ဟာဒီမှာအကုန်လုံးဒီမှာ admin 2ထဲမှာဘယ်နှစ်ခုဘယ်နှစ်ခုဘယ်နှစ်ခုပေါ့နော် packet တွေရှိပါတယ်အဲ့ထဲမှာမှာ group ထဲမှာမှာ RPM တွေကိုရွေးလို့ရမယ်ဒီမှာ RPM တွေရှိမယ်ဒီမှာကကျတော့ RPM ကနောက်တစ်မျိုးပေါ့ group RPM ရဲ့ဟို category နဲ့သူကခွဲပါတယ်အဲ့ဒီဟာနဲ့ repository ကျွန်တော်ရထည့်ထားတဲ့ repository တွေနဲ့ပတ်သက်ပြီးတော့သူကခွဲပါတယ်ဒါကနောက်ပြီးတော့ support မရှိပါဘူးအဲ non support နဲ့သူက support ပေးတယ်မပေးတယ်ဟာပြီးတော့ pattern pattern ရခွဲနေတယ်ဆိုရင် pattern နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့ကဒီမှာ pattern နဲ့ပတ်သက်ပြီးတော့ဒီမှာဆို LACE desktop environment gnome environment KDE4 ကျွန်တော် KDE4 မသွင်းထားပါဘူးအဲ့ဒါကြောင့်ကျွန်တော် KDE4 သုံးလို့မရသေးပါဘူးအဲ့မှာဒီမှာ VoIP technical writing printer ပါဒီမှာ server တွေကိုပါကျွန်တော်တို့လိုအပ်လို့သုံးလို့ရပါတယ်ဘယ်လိုအဲ့မှာပြီးသွားပြီဆိုလို့ရှိရင်เนาะကျွန်တော်ဒီမှာ languages ဆင်မှာကိုကြိုက်တဲ့ language ပေါ့နော် Armenian Arabic ဘာညာအစချီပြီးတော့ကျွန်တော်တို့ဒီမှာတော့ Burmese ပါပါတယ် MY ဆိုပြီးတော့အဲ့တော့ဒါမဲ့ကျွန်တော်တို့ဒီမှာတော့ loss တော့သုံးခုအစင်မပြေသေးပါဘူးအဲ့တော့ဒီမှာကျွန်တော်တို့ကဒီမှာပထောက်တောင်ပါလာပါပြီပထောက်ပါလာပါတယ်ဒီမှာသုံးပြီးတော့အတွင်းပြီးတော့သုံးလို့ပြုလို့ရတဲ့အနေအထားဖြစ်လာပါတယ်အဲ့တော့ကျွန်တော် group ဆိုတစ်ချက်ပြန်ယူမယ်အဲ့တော့ဒီမှာကျွန်တော်တို့ကတော့အလွယ်နည်းပေါ့နော်ကိုတိသွားပြီဆိုတော့ကျွန်တော်ကအခု nano အတွင်းမယ်ဆိုတော့ NANO nanoနာနိုရွေးလိုက်ပြီနာနိုရွေးလိုက်ပြီးတော့ကျွန်တော်တို့ကဒီမှာဒူဒီ list ပြီးတော့ခဏစောင့်ပါလေပြီးရင်တစ်ချက်နှိပ်လိုက်ပါတယ် install လုပ်မယ်ပေါ့ install လုပ်မယ်ဆိုတော့ဒီမှာ view all changes ဆိုပြီးဒီမှာ undo ပြန်လုပ်ရင်ပျောက်သွားပါမယ်ပြန် tick လုပ်တယ်
ဒီမှာဆို modify file list ကတော့တွင်းပြီးမှမြင်ရမယ်ဒီမှာ version ကိုကြည့်ချင်တယ်ဆိုရင် version number ဘလောက် open ဆိုပြီး OSS ကနေတွင်းမှာပါ 64 bit version မှာ all changes ဆိုကြည့်လိုက်ရင် nano 2.3.1 766မှာတွင်းတဲ့ file size က 289.6 kilobyte ရှိပါတယ်အဲ့ဒါကို close နေပြီးတော့ apply နှိပ်လိုက်လို့ရှိရင်ပြန်မေးပါမီးတဲ့အချိန်မှာဒီမှာ install လုပ်မှာလား undo ဆိုရင်တော့ cancel လုပ်သွားပါလိမ့်မယ်ပြီးရင် close software manager လုပ်မှာလားကျွန်တော်တို့ antique ဖြောက်ထားလိုက်ပါမယ်ဖြောက်ထားလိုက်တယ်ကျွန်တော်တို့အပူအဆင်ပြေပါပြီးရင် apply နှိပ်လိုက်ပါသူစပြီးတော့ application ကိုစသွင်းပါပြီကျွန်တော်ရဲ့ internet speed ကတော့ဒီလောက်ပဲရနေပါတယ်လောလောလတ်လတ်အနေထားမှာအဲ့တို့ကြောင့်မလို့အနေငယ်ကြာမြင့်နိုင်တယ်ပေါ့နော်4ကျော်ကျော်ပဲရနေဒီမှာအဲ့တို့ download ဆွဲပါတယ် download ဆွဲပြီးသွားတဲ့အချိန်မှာပေါ့နော်ဒီမှာ download မှာဆိုရင်ဒီမှာ action perform သူ့ရဲ့ open suzy ရဲ့စနစ်အရာဆိုသူက open suzy ကအရင်ဆုံးသူက application ကို download လုပ်တယ် download လုပ်ပြီးတော့မှတွင်းတဲ့စနစ်ပါ download ပြီးတော့တွင်းတဲ့စနစ်ဖြစ်တဲ့အတွက်ကြောင့်မလို့သူကအရင်ဆုံး download ကိုတော့တော်တော်ကြီးကြာကြာစောင့်ရပါတယ်ဒါပေမဲ့ download ပြီးသွားတဲ့အချိန်မှာသူ install လုပ်ရင်တော့အရင်မြန်တယ်အဲ့ဒီမှာကိုကဒီ repository တွေထဲမှာကိုစိတ်ရှိတယ်ဆိုလို့ရှိရင်တော့ဒီ repo တွေကိုတင်ထားလို့ရတယ် download လုပ်တဲ့ package တွေကိုတင်ထားလို့ရတယ်အဲ့ package တွေကိုလည်းဖြတ်ပလိုက်လို့ရတယ်တင်ထားတာတော့ပို့ပြီးတော့တချို့အတွက်အဆင်ပြေပါလိမ့်မယ်ဒီဒီ computer အများကြီးကို internet slow connection နဲ့သုံးနေရမယ်ဆိုလို့ရှိရင်တော့ဒီ internet ကို share လုပ်လိုက်တာပို့ပြီးကောင်းမယ်အခုကြီးကျွန်တော် area slow connection ကအခုမြင်နေရတဲ့အတိုင်းပဲ 2.9 ပဲရှိတယ်ရန်နာဝန်တလီပို့ကနေပြီးတော့ယူထားတာအဲ့လိုဖြစ်နေတော့ line နဲ့ဆိုတော့တခါလေးကြားလို့ရှိရင်တော့အရင်ကြီးကြတဲ့ဟာမျိုးကြရင်ဒီဟာကိုကျွန်တော်တို့ကတိမ့်ထားလိုက်လို့ရတယ်ဗောနော်တိမ့်ထားလိုက်တယ်ဆိုတော့ကျွန်တော်နောက်တစ်ချိန်ပြန် download လုပ်ရင်တော့အဆင်ပြေပြေရနိုင်တယ်ဗောနမို့လို့ကတော့ကျွန်တော်တို့မလွယ်ပါဘူးအခုဒီမှာ 289.6 kilobyte per second ရှိပါတယ် kilobyte ရှိပါတယ်သူ့ရဲ့ average ကတော့ 2.5 ပဲရနေတယ်ကျွန်တော်ရဲ့ internet ကအဲဒီမှာဒီမှာသူကတော့ပြနေတယ် nano က 4.3 kilobyte per second နှုန်းနဲ့သူ download ဆွဲနေလို့ပြပါတယ်အဲဒီမှာဒီအောက်မှာ installing package ကကြံနေတာသူသွင်းရင်ရှိမယ် site ပါ 198.9 kilobyte ရှိတယ် package ကတော့ one package ပါအဲ package မှာအခုဒီမှာ 52% ကိုရှိပါတယ် 54% ဒီမှာကျွန်တော်တို့မသွင်းသေးတဲ့အတွက်ကြောင့်မလို့တစ်ဖိုင်မှ download မရသေးတဲ့အတွက်ကြောင့်မလို့သူက 0% ဒီ package manager ရဲ့အားနည်းချက်တစ်ခုကပါလဲဆိုတော့မတော်ဆဒီနေရာမှာ internet ပြတ်ကျသွားတယ်ဆိုလို့ရှိရင်ဒီ internet ကိုအဆအဆုံးတရားကိုပြန် download လုပ်ရပါတယ်အဲ့တော့ကို download လုပ်တော့မယ်ဆိုရင်ကိုရဲ့ internet ဒီမြန်မယ်မှန်ဖို့အရေးကြီးပါတယ်မမြန်ဘူးဆိုလို့ရှိရင်ကို internet ကဘာမှလုပ်လို့မရဘူးပေါ့နော်ခဏခဏပြက်ပြက်ကြနေလို့ရှိရင်တော်တော်ဆိုးပါတယ်အဲ့ကြလို့တခုခုကရောင်ရမ်းပြီးတော့ဒီဘက်မှာသွားဖွင့်လိုက်တယ်တို့ဘာလို့ဆိုလို့ရှိရင် internet ကြီးကဝုန်းဆိုဒီဘက်က connection ပြက်ကြတော့တော့ဒီ connection ကပြန်ပြီးတော့အစားပြန်ဆွဲရအောင်ဒီ file တိတိလေးမှာပြဿနာမရှိပါမယ် OpenJDK တို့ဒီ Java package တွေပါတွေသွင်းတဲ့အခါကျတော့အရင်ကြီး package ကကြီးပါတယ်သူတို့ဒီ 60 meg တွေပါလေရှိတဲ့အတွက်ကြောင့်မလို့ကိုကဒီလို internet ခဏနေနဲ့သုံးနေရပြီဆိုရင်ဒီ internet ကြီးကကျွန်တော်တို့တောက်လျှောက်ကျနေမှာပေါ့ကျနေရင်သူက internet လေးပြတ်သွားရင်ပြန်ပြီးတော့ဟိုအဖြစ်ပြန်သွားရင်ပြန် clear ဖြစ်အဲ့လိုမျိုးဆိုတော့ဖြစ်နိုင်ရင်တော့အခုလောလောဆယ်ကျွန်တော်တို့ကတော့ကျွန်တော် mobile နဲ့ download ဆွဲလိုက်တာပေါ့နော်ခါလီကျရင် mobile ကပြတ်ခဲပါတယ်ဒါပေမဲ့ဒီ ADSL လို့ပြောတော့ကျိုးအနေထားရောပါရောနဲ့အများကြီးပေါ့မှာဒီ internet ကခဏခဏပြတ်တောက်ပါတယ်ခဏခဏပြတ်တောက်သွားတဲ့အတွက်ကြောင့်မလို့ internet ကပြတ်သွားတယ်ဆိုတာသူက dial call လို့မရတော့တာမရတော့တဲ့အတွက်ကြောင့်မလို့မရတော့တဲ့အခါမျိုးကြလို့ရှိရင် mobile က connection ပုံပြီး stable ဖြစ်ပါတယ်အဲ့တော့ connection ဖြစ်တဲ့ stable ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအများသောအားဖြင့် file အကြီးဆွဲတော့မယ်ဆိုရင်ဒီ mobile နဲ့ဆွဲလိုက်တာများတယ် mobile နဲ့ဆိုရင်တော့ပို့ပြီးတော့ဟို25လောက်ထိရတယ်ပေါ့နော် mobile လောက်နဲ့ဆိုရင်တော့အခုဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပြီးတော့မယ်ပေါ့ 71% ရောက်နေပြီသူရဲ့ average က 33.1 kilobyte per second နဲ့ပဲရတယ်တကယ်လို့အရင်ကြီး download ဟိုဖြစ်တဲ့ဆိုရင်တော့ download ကခဏခဏပြက်ပြက်ကြတယ်တချို့ project တွေရှိပါတယ်ချို့ repository ဒီကျွန်တော်တို့အခုနာမည်ကြီးတဲ့မှာဆိုရင်တော့ဒီ Pacman ရဲ့ repository ဆိုရင်တော်တော်နာမည်ကြီးပါတယ်သူက multimedia အတွက်ကိုတော်တော်ကိုအဆင်ပြေပြေလုပ်ပေးထားလို့ပါ Pacman repository တွေနာမည်ကြီးလို့တခြား repo တွေလည်းနာမည်ကြီးတာရှိပါတယ်ဒါပေမဲ့နာမည်မကြီးတဲ့ repo တွေကိုထည့်လို့ရှိရင်သတိထားမှာတခုက server တွေမကောင်းတာရှိပါတယ်။ server မကောင်းတာကြီးဖြစ်လာလိုက်လို့ရှိရင်ဒီ repo ကြီးကအလကားဖြစ်သွားတော့ပေါ့နော်။အဲ့ဒါကိုကခဏခဏ connection ပြတ်ကြနေတော့ဆွဲရတာမျိုးတွေဆိုတော့တိတ်အဆင်မပြေပါဘူး။အခု nano install လုပ်ပါပြီ။ဒီမှာ25နဲ့အခု nano installation ပြီးသွားပြီ။ပြီးသွားလို့ရှိရင်ကျွန်တော်တို့ကမှတစ်ချက်ခေါ်ကြည့်မယ်။နော်ခေါ်ကြည့်မယ်ဆိုတဲ့အတွက်ကြောင့် terminal ကိုခေါ်ပါတယ်။ပြီးသွားလို့ရှိရင် nano test
buffer တက် လာ ပါ ပြီ nano hello.txt new file အနေနဲ့ nano ဆိုတဲ့ software ကို သုံးလို့ ရ ပါ ပြီ vi ကြိုက်တဲ့ လူတွေ vi သုံးလို့ ရ ပါ တယ် ဒါပေမဲ့ ကျွန်တော်တို့ ကတော့ nano သုံးနေတာ အဆင်သင့် ဖြစ်နေတဲ့ အကြောင်း ကြောင့် nano သုံးပါတယ် အဲ့ဒါဆိုရင် ကျွန်တော်တို့ ရဲ့ software သွင်းခြင်း အလုပ်က အဆင်ပြေ သွား ပါ ပြီ ပြီးသွားပြီ ဆိုလို့ရှိရင် cross ကို နှိပ်ပြီး ပြေးလိုက် လို့ ရ ပါ တယ် ထပ် သွင်းခြင်း လည်း ဆက် သွင်း လို့ ရ ပါ တယ် အဲ့တော့ ကျွန်တော်တို့ ရဲ့ အခု ဒီနေ့ ဒီ software installation ကို data လိုက်ပြီးတော့ကြည့်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ဒီနောက်ထပ် video တွေကို download လုပ်ချင်တဲ့ဆိုရင်เนาะ www.youtube.com/lemonmao မှာ download ရယူနိုင်ပါတယ်ခင်ဗျာအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ